တငယ်ချင်းတို့အားလုံးပဲမင်္ဂလာပါ Animus Anime ကနေကျွန်တော်ကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့နောက်ဆက်ပြီးမဲ့ Anime ကတော့ Black Clover ရဲ့ Episode 44ကနေ46ထိပဲဖြစ်ပါတယ် Episode 44ရဲ့အစမှာဆက်ခဲ့လဲကမ်းခြေမှာအိတ်နေပြီအတန်ကြောင့်နိုးသွားကအဲ့မှာ Machine Knight တွေအသက်ခံနေရတာကိုတွေ့သွားတယ် Vato ကသူ့တယောက်တည်းနဲ့အကုန်လုံးဝင်ဆိုင်သွားကအဲ့နောက်မှာတော့သူ့ရဲ့လူတွေနဲ့အတူ Machine Wheeler 5ကိုစီးပြီးပင်လယ်ထဲကိုဆင်းသွားခဲ့တယ်အဲ့ဒါကိုမြင်လိုက်တဲ့ဆက်ခဲ့လဲကြောက်နေခဲ့တယ်ဗက်တိုကြောက်ကီကိုလည်းမှောက်သွားပြီးမဲ့ပြန်ထလာပြီးဖခင်ကြောင့်ကိုဘာလောက်တာလဲလို့မေးတော့မက်ချစ်စတုန်းကိုလာချတာလို့ပြောတယ်။အဲနောက်မှာသူ့လူတွေကိုလူစုခွဲခိုင်းလိုက်ပြီးသူ့ရဲ့မက်ချစ်အစွမ်းကိုတုံးကလာတိုက်ဖို့ပြောတယ်။ဤသို့ဆေးမဟုခိုင်ချင်းတို့တက်စိအဲ့ဒါနဲ့တိုက်ခိုင်းလိုက်ပြီးဗက်တိုလည်းသူ့ရဲ့မက်ချစ်နဲ့ပြန်ကားထလာအံ့ဩသွားတယ်။ဗစ်တိုလည်းဆုချမယ်လို့ပြောရင်သူ့ရဲ့မက်ချစ်နဲ့လိုက်ထိုးတော့အကုန်လုံးမှောက်ကုန်တယ်။အဲ့ဒါကိုတွေ့တဲ့ယာမီလည်းတောက်ခုဖို့လုပ်ပေမဲ့တခြားတယောက်ကထွက်လို့မရအောင်ပိတ်ထားတာကြောင့်တိုင်ပတ်နေခဲ့တယ်။အဲ့ဒါကြောင့်ယာမီလည်းသူ့ရဲ့အတန်နဲ့ပဲ Iron Midnight ဆိုင်ရဲ့အဖွဲ့ကောင်းဆောင်တယောက်ရောက်နေလို့သူ့ကိုတိုက်ခိုက်ရမယ်လို့သူ့ရဲ့အဖွဲ့သားတွေကိုပြောလိုက်တယ်။ Prohe G လည်းကစားပွဲပုံစံပြောင်းသွားပြီဖြစ်ပြီးကစားပွဲကိုနိုင်ရင်တစ်ချက်နာကိုဖြည့်ဆည်းပေးမယ်လို့ပြောလိုက်တော့ Esther ကစိတ်လို့ရှာနေခဲ့တယ်။ယာမီရဲ့စကားကိုကြားတော့ Lacto လည်းပြန်ထလာပြီးတိုက်ခိုက်ဖို့လုပ်တယ်။လက်နဲ့ဗက်တိုလည်းရှယ်ချိန်နေပြီးမကနာကားတော့ကိုပြစ်ပေးတယ်ဒါပေမဲ့နှစ်ကောင်လုံးမှောက်သွားကပြန်ထလာပြီးစိတ်အားငယ်နေရင် SI Senior ဖြစ်ရတာရှက်စရာပဲလို့ပြောရင်ထကြုံတယ်သူတို့လည်းဗက်တိုကိုမနိုင်မှန်းသိပေမဲ့အကောင့်ထုတ်တိုက်နေကဗက်တိုကြောင့်အားနေသွားပေမဲ့နှစ်ယောက်ပေါင်းမှချင်းနဲ့ရှယ်ဖြုတ်တယ်အမအက်စတာလည်းအဲ့ဒါကိုမှီသွားပြီးမကနာတို့ရှုံးနာကိုတွေ့သွားတယ်။ဗက်တိုလည်းမကနာတို့ကိုတပ်ပုတ်လို့တော့အက်စတာကတားလိုက်တယ်။နောက်သားတစ်ချောင်းနဲ့ပိုင်းလိုက်တော့ဗက်တိုလည်းတန်ရရသွားခဲ့တယ်။အမခီတိုနဲ့အက်စတာတို့လည်းပေါင်းတိုက်တယ်။ဒါပေမဲ့ထိုးလိုက်လို့လွင့်သွားပြီးအပြန်တင်းရင်နဲ့ပြန်တိုက်တယ်။တစ်ဖက်မှာဗင်နီဇာလည်းမစ်စ်တွေကိုခန်းစားမိနေကအဲ့ကိုအိုင်ယွန်မစ်နိုက်ဆန်ဖွဲ့ကလူတယောက်ကရောက်လာခဲ့တယ်။ဂော့ရှ်လည်းဒါပြီးသွားရင်မာရီနဲ့တော့တွေ့မယ်လို့ပြောနေတော့အတိုက်ခိုက်ခံလိုက်ရတယ်။အဲ့လူကမင်းမာရီကိုထပ်တွေ့ရတော့မှမဟုတ်ဘူးလို့ပြောတော့ပေါက်ပြီးမစ်စ်ကိုတုံးပြီးမှအဖြတ်ခံလိုက်ရတယ်။ဂော့ရှ်လည်းကိုပွားတော့တန်ချိုးနဲ့ထပ်ပစ်ပေမဲ့သူပဲလက်စားခံလိုက်ရတယ်။အဲ့မှာကိုကဖြတ်ခံလိုက်ရကခုနကလူကတန်ချိုးနဲ့ကလိုက်လို့ဘာမှမဖြစ်သွားခဲ့ဘူး။အဲ့လူကသူ့ရဲ့တန်ချိုးတွေကိုကြီးလိုက်ပြီးလိုက်တိုက်လို့ဂော့ရှ်လက်တိုင်ပတ်နေကအဲ့ကိုဂရေးကရောက်လာခဲ့တယ်။ဂော့ရှ်ကိုလိုက်ရှာနေတော့အနောက်ကနေပေါ်လာလို့ပြတ်လိုက်ပြီးသူကိုစောက်ချင်းမထဲဘူးပြောတယ်။ Gosh ကိုတပ်ဖို့လုံနေတော့သူကနောက်ကနေပေါ်လာပြီးမချစ်ကိုတုံလိုက်တော့မှောက်သွားခဲ့တယ်။ခုနက Gosh ပုံပြောင်းထားတာကတော့ Grey ပဲဖြစ်တယ်။ Gosh လည်း Grey ချိရာခောက်သွားလို့ခြိသွားရပြီးအဲ့မှာချန်ပီအိပ်ပျော်နေတာကိုတွေ့တော့တွန်းနှိုးဖို့လုံနေတော့ထောင်ချောက်နင်းမိသွားခဲ့တယ်။အဲ့မှာ Iron Midnight Sun ကကောင်ကသူ့ရဲ့မချစ်ကိုစောက်ယူနေက Grey လည်းအသားတစ်ခုကိုဖန်တီးလိုက်ပြီး Gosh ကတော့ချာမီနင်းရဲ့အစားတောက်တွေကိုခိုးနေပြီလို့အော်ပြောလိုက်တယ်။အဲ့မှာချာမီလည်းနိုးလာပြီးဒေါသထွက်နေခဲ့တယ်။သူလည်းတိုက်ခိုက်တော့ချာမီလည်းသူမရဲ့အစွမ်းနဲ့ရှယ်ဖြုတ်တော့တယ်အဖြုတ်ကောင်းလို့လူလက်ခီးသွားပြီးဂော့ရှ်ကိုလည်းပြန်လွတ်လာကအသားကိုပြေးကိုက်လိုက်တော့တောက်တုံးကြီးဖြစ်နေခဲ့တယ်ဒါပေမဲ့ဂရေးကမက်ချစ်သုံးနာကိုများနေပြီးပုံစစ်ကိုပြောင်းသွားခဲ့တယ်ဂော့ရှ်နဲ့ချာမီလည်းအန်အောနေကဂရေးကတော့ရန်ရှက်နေခဲ့တယ်ဂော့ရှ်လည်းသူ့မှာမှော်စွန်းအားမရှိတော့လို့အစတာတို့ကိုစိတ်ပူနေခဲ့တယ်အစတာတို့ကတော့သူတို့ရဲ့ပူပေါင်းတိုက်ခိုက်မှုကြောင့်ဗစ်တိုလည်းဒဏ်ရာရသွားခဲ့တယ်ဒါပေမဲ့သူ့ရဲ့တံပြန်တိုက်ခိုက်မှုကြောင့်နှစ်ယောက်လုံးလွင့်သွားခဲ့တယ်ဗီတိုကအစတာကိုအားနေကြောင်ပြောနေခဲ့ကတောက်တုံးနဲ့ထုတယ်။အဲနောက်စရိုက်လိုက်ဖြုတ်လို့ဒဏ်ရာရကုန်ပြီးသူ့လက်ကိုချိုးဖို့လို့တော့လက်ကိုကိုက်လိုက်တယ်။အဲ့ချိန်မှာနူဝယ်တို့ကြောင်းလာပြီးသူတို့ကိုအာုံရောက်နေတော့အစတာကပြေးခုတ်ပေမဲ့ပြန်ရိုက်ခံလိုက်ရကကာဟိုနိုကကယ်လိုက်ရတယ်။အဲနောက်မှာတော့ကာဟိုနိုလည်းအတန်ပြဲကြီးနဲ့သူ့ကိုကိုနှိုးလိုက်ပြီးကာဟိုနိုကသင်းဆူလိုက်ကနှစ်ယောက်ပေါင်းရင်တိုက်ခိုက်တယ်။ဗီတိုကိုစရိုက်ခုတ်နေပေမဲ့ဘာမှမဖြစ်ပဲတိတ္တကိုရှောင်ရင်းနဲ့ခုတ်လိုက်တာ။ခရီတိုရဲ့ခြေောက်ပြတ်သွားပြီးထပ်ရိုက်လိုက်တော့လွန့်ထွက်သွားခဲ့တယ်။ဗီတိုကကာဟိုနိုကိုပါထက်ချိတ်လိုက်ကအဲ့ဒါကိုမြင်တဲ့ပရိုဟိတ်လည်းပောက်ခွဲနေပြီးသူ့ရဲ့မက်ချင်းနဲ့တိုက်ပေမဲ့ဗီတိုကအစ်စစ်ခုခံပြလိုက်တယ်။သူကဆက်ပြီးထိုးဖို့လုပ်နေတော့နိုဝယ်ကရက်ဖို့ပြောလိုက်ပြီးတားနိုင်ရင်တားလိုက်လေလို့ပြောရင်းနဲ့လက်ကိုဆွဲဖြုတ်ဖို့လုပ်တယ်။နိုဝယ်လည်းတိုက်ခိုက်ဖို့ကြောက်နေခဲ့ကကာဟိုနိုပြောခဲ့တာတွေကိုသတိရတော့မှသူမမက်ချစ်ကိုတုံးဖို့လုပ်လိုက်တာမန္နာရီကမြားလို့ငလင်းမှလှုပ်ကုန်တယ်။အဲ့ဒါကိုဗီတိုပါရှိတ်နေကသူ့တငယ်ချင်းတွေကိုလွတ်ပေးဖို့ပြောတော့လွတ်လိုက်ပြီးနိုဝယ်လည်းသူမရဲ့မက်ချစ်ကိုပြစ်လိုက်တယ်။ဗီတိုလည်းအစွမ်းကုန်တားနေပြီမဲ့မရပဲအပြင်မှာလွင့်ထွက်သွားခဲ့တယ်။ဗီတိုပြန်ထလာတော့သူ့ရဲ့ညာဘက်လက်ကပြတ်နေပြီ။အဲ့ဒါကိုမြင်တဲ့ယာမီလည်းသူမရဲ့အစွမ်းနေကိုရှိန်နေကပရိုဟိတ်ကတော့ပင်လယ်နဲ့သမီးလိုပြောနေခဲ့တယ်။ဗီတိုကတော့တင်းနေပြီမင်္ဂလာဆောင်တစ်ခုမှာတိုက်ခိုက်ခံလိုက်ရလို့နှစ်တငယ်တွေတိတ်ဆုံးကုန်တာကိုပြန်တွေးမိလို့ပောက်ကွင်းနေခဲ့ကတတိယမျက်လုံးမှာပေါ်လာတယ်။ပြီးတော့သူ့ရဲ့မက်ချစ်နဲ့လက်ကိုပြန်ကူးလိုက်ပြီးနိုဝယ်ကိုမက်ချစ်နဲ့ထပ်ပစ်လိုက်တယ်။ဗီတိုနဲ့တင်ပြီးထင်ပြီးမဲ့အက်စတာကနိုဝယ်ကိုကာပေးလိုက်ရင်းနဲ့ငါအရှုံးပေးသေးဘူးလို့ပြောလိုက်တယ်။အဆုံးနဲ့ကြည့်ရှုပေးခဲ့ကြတော့သူငယ်ချင်းတို့အလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်။